ဒီဘုံမျိုးကိုမြောက်ပိုင်းမဟာမိတ်တပ်တွေကဝိုင်းထားတဲ့ခြေနေရှိနေပါတယ်။လက်ရှိချိန်မှာမြောက်ပိုင်းမဟာမိတ်တပ်တွေကအင်အားများပြားနဲ့ဒီဘုံမျိုးကိုဝိုင်းထားတယ်လို့သတင်းတွေအရသိရပါတယ်။ MNDA တပ်အများစုပါဝင်တယ်လို့သိရပါတယ်။ရှမ်းပြည်မြောက်ပိုင်းဒီဘုံမျိုးကိုမြောက်ပိုင်းမဟာမိတ်နဲ့ဒေသခံ PDF ပူးပေါင်းတပ်တွေကဝိုင်းထားပါတယ်။တပ်ကလည်းမျိုးတွေကလည်းခံစစ်ကိုအသိပြင်ထားတယ်လို့သိရပါတယ်။1027 CM စာတမီကလေးကမျိုးဝင်အထွက်လန်းဒီဟာဖြတ်တောက်ပိတ်ဆို့ခံထားပါတယ်။ရေလန်းချောင်းတစ်ခုသာဖွင့်ပေးထားတာဖြစ်ပါတယ်။1027စစ်စင်စတင်တဲ့ဇွန်25ရက်နေ့မှာစတင်ပြီးပြည်သူတွေကတော့ရေလန်းချောင်းကနေတင်းရှောင်မှုတွေရှိခဲ့ပါတယ်။ဇွန်29ရက်နေ့မှာအခြေအနေကပုံမဆိုးဝါးလာပါတယ်။ဒါကြောင့်ရေလန်းချောင်းကိုလည်းလောလောဆယ်မှာပိတ်ထားတယ်လို့သိရပါတယ်။အရင်ရက်တွေကတော့စစ်လေနဲ့ပြေးလို့ရတဲ့သူတွေကတော့ပြေးလို့ရပါသေးတယ်။ဒီနေ့ကျတော့စလီနဲ့လည်းပြေလို့အဆင်မပြေတော့ဘူးပဲ။တီပေါ်မြင့်နဲ့ပတ်ပတ်လည်းရွာတွေမှာ MND တက်တည်ရောက်နေပြီးတက်ဘက်ကလည်းလက်နက်ကြီးနဲ့ပြစ်ကြယ်လို့ဆိုပါလိမ့်။တီပေါ်မြင့်ပတ်ပတ်လည်း3-4မိုင်လောက်ထိတိုက်ပွဲဖြစ်နေတာလည်းရှိပါလိမ့်။တီပေါ်မြင့်တွေမှာတော့တိုက်ပွဲမဖြစ်သေးပါဘူး။ MND တက်တည်ကဝိုင်းထားပါလေ။တမျိုးလုံးလိပါပြင်းမိနေတဲ့ခြေနေပါလို့ပြောပါလိမ့်။ MND တက်တည်ကအင်အားထောင်တဲ့ခြေရှိမယ်လို့ခန့်မှန်းထားပြီးဘလောက်လဲတော့မသိရကြအောင်ဒေသခံတွေကပြောပါလိမ့်။တီပေါ်မြင့်မှာအထွက်လန်း3လမ်းရှိပြီးလမ်းတစ်ခုစီဟာတိုက်ပွဲဖြစ်ခင်ဆေးရုံဝင်ကျင်တော့ကဗဟိုးနဲ့တူကပိတ်ခဲ့ရတာဖြစ်ပါလေ။ဒါအပြင်ကျင်းတီတရားဘက်အထွက်လမ်းလည်းပိတ်ခဲ့ရပါလေ။ကျင်းတီတရားကလည်းပြီးခဲ့တဲ့လကဖြတ်စည်းခံခဲ့ရပြီးနောက်တော့တန်ပေါင်းယာယီဘေးလီတရားပြန်လည်ပြီးတော့လုတ်ခဲ့ရတာလည်းဖြစ်ပါလေ။ကုန်းလမ်းတွေကအကုန်ပိတ်လိုက်တဲ့ခါကျတော့ထွက်စရာလမ်းဆက်လက်လမ်းတလမ်းပဲရှိသေးတယ်။အဲ့ဒီဆက်လက်လမ်းကလည်းဒီနေ့ချင်းနေပို့ဆွလာတော့ပိတ်လိုက်ရတယ်။တပ်ဘက်ကလည်း DN ဒီမြောက်ပိုင်းမဟာမိတ်တပ်တွေကတ်လာလို့အမြောက်ကြီးနဲ့ပြစ်နေပါတယ်။မြို့ပတ်လည်းမှာသူတို့ပိတ်ဆို့ထားတယ်ပြောပါလိမ့်။လက်တလောတီပေါင်းမြို့နာ TNL ပြီး MND တပ်တွေဝင်ရောက်လာတယ်ဆိုပါလိမ့်။ TNL တပ်ချို့ကတော့စုခွာသွားပြီး MND တပ်တွေကအစားထိုးဝင်ရောက်လာတဲ့သဘောဖြစ်ပါတယ်။စွန်းလန်းကြီးရောက်မှာ MND တပ်တွေရောက်နေတာကိုမြင်တွေ့ရတယ်ဆိုပါလိမ့်။လာရှုနဲ့တီပေါင်းလန်းကြောင့်မှာ MND တပ်တွေကိုမြင်ရကြောင်းတီပေါင်းမြို့ခံပြည်သူတွေကပြောပါလိမ့်။မကြာခင်တိုက်ပွဲကပုံမူပြီးတော့ကျန်းလာတော့မဲ့ဒိဗေရှိပါတယ် MNDA ကလည်းဒီမနက်ကပြောလိုက်တယ်ဆိုပါတယ်မြို့ကန်တွေကတော့လောလောဆယ်ဘယ်ဝင်ရှောင်လို့ရှောင်မှမသိဘူးအချင်းတွေကိုစိုးရင်တကြီးစောင့်ကြည့်နေရတယ်လို့ပြောပါလိမ့်ဖြစ်နိုင်ရင်အကောင်းဆုံးကတော့စစ်ပွဲတွေပဲဖြစ်တာအကောင်းဆုံးပါပဲခုတော့ဘာမှစားတော့လောက်ကန်လို့မရခလေးတွေလည်းကြောင်းတက်လို့မရအချင်းတွေဆိုးသွားပါတယ်လို့မြို့ကန်ချူကတော့ပြောပါလိမ့်မိုးကုတ်မြို့မှာလည်းတောင်းတက် TNL PDF ပူးပေါင်းတက်တင်နဲ့စစ်တကြားဆုံး30မိနစ်ပိုင်းမှာတိုက်ပွဲဆက်ဖြစ်နေပါတယ်။တိုက်ပွဲပြင်းထန်နေတဲ့မူကုံမြို့အနောက်ပိုင်းရောက်ကမှာစစ်ရှောင်းတူတွေလည်းပိတ်မိနေတယ်လို့သိရပါတယ်။မူကုံမြို့အနောက်ပိုင်းကနေစတင်တဲ့တိုက်ပွဲဟာမနေ့ကဇွန်29ညနေပိုင်းမှာတော့အရှိပိုင်းထိကျပြန်လာပြီးကန်တော်ရှမ်းကျောင်းဘက်ကိုတပ်ဘက်ကလေယာဉ်တွေနဲ့ပစ်တာရှိတယ်လို့သိရပါတယ်။ကန်တော်ရှမ်းကျောင်းဘက်မှာရှိတဲ့ TNL PDF ပူးပေါင်းတပ်တွေကိုတပ်ဘက်ကလေယာဉ်တွေလက်နက်ကြီးတွေနဲ့ပစ်တာရှိတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်မူကုံနောက်ဘက်ကျပြန်အထက်တန်းကျောင်းရှိမှာလက်နက်ကြီးကြီးကြတာလည်းရှိတယ်လို့သိရပါတယ်။မိုးကုံမြို့ပေါ်မှာဇွန်29ရက်နေ့ကတည်းကပြတ်တောက်နေတဲ့ဖုန်းလိုင်းတွေဟာဒီနေ့အထိပြန်မရသေးသလိုတခြားဖုန်းလိုင်းတွေလည်းခေါ်ဆွဲခတ်နေပါတယ်။မိုးကုံမြို့နောက်ပိုင်းမှာရှိတဲ့အထက်ပန်းမှာဖုန်းကျောင်းနဲ့အရှေ့ပိုင်းကဥယျာဉ်ဖုန်းကျောင်းတွေကိုလည်းလက်နက်ကြီးကြီးကြောင်းမှုတွေရှိတယ်လို့သိရပါတယ်။တစ်ချိန်တည်းမှာပဲကြောင်းမဲနှောင်ချုံနဲ့မိုးကုံမြို့တွေမှာတိုက်ပွဲ5ရက်အတွင်းနှစ်ဖက်အပြန်အလှန်ပြစ်ခတ်တိုက်ခိုက်မှုကြောင့်ရဲသား22ဦးသေဆုံးပြီးဒဏ်ရာသူအယောက်30ရှိတယ်လို့ TNL ကထုတ်ပြန်ပါတယ်။ကြောင်မဲနောင်ချုံနဲ့မိုးကုံမြို့နယ်တွေမှာစစ်ဘေးရှောင်3လုံးကျော်သွားပြီလို့သိရပါတယ်။မိုးကုံမြို့နောက်ပိုင်းမှာရှိတဲ့ချက်ပြင်းရဲစခန်းကို TNL ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။လက်ရှိရှမ်းမြောက်တိုက်ပွဲအခြေအနေတွေနဲ့ပတ်သက်ပြီးတပ်ဘက်ကတော့သတင်းထုတ်ပြန်ခြင်းမရှိသေးဘူးလို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။ထိုင်းနဲ့မြန်မာနှစ်နိုင်ငံနယ်စပ်ကိစ္စတွေမှာနှစ်နိုင်ငံတက်မတော်ကြာပူးပေါင်းဆောင်ရွက်မယ်လို့သိရပါတယ်။ဇွန်28ရက်နေ့ကမြန်မာနိုင်ငံကအရှင်ဖြစ်ကျင်းပါတဲ့36ကျင်းမြောက်မြန်မာထိုင်းနှစ်နိုင်ငံဒေသဆိုင်ရာနယ်ခြားကော်မတီအစည်းအဝေးပြီးမှထိုင်းကိုယ်စားလှယ်အဖွဲ့ကဒုတိယပို့ချုပ်မှုကြီးဆိုဝဲအောင်ဇွန်29ရက်နေ့ကနေပြည်တော်ရှိဇယားတီရီဘိတ်မဲ့အခမ်းအနားမှာလာရောက်တွေ့ဆုံပြီးဆွေးနွေးခဲ့တဲ့အချက်တွေပေါ်ပြန်လည်ရှင်းပြခဲ့တယ်လို့သိရပါတယ်။ထိုင်းကိုယ်စားလှယ်ဖွဲ့ကောင်သောထိုင်းပြည်တပ်မတော်မှဒုတိယဗိုလ်ချုပ်ကြီးပရာဆန်ကနှစ်နိုင်ငံဒေသဆိုင်ရာနယ်ခြားကော်မတီအစည်းအဝေးဆွေးနွေးမှုတွင်နှစ်နိုင်ငံတပ်မတော်နှစ်ရက်ကြာရှိရင်းစွဲချစ်ချည်ရင်းနှီးမှုနဲ့ပူးပေါင်းဆောင်ရွက်မှုကိုပုံမှုတိုးမြှင့်ခိုင်မာအောင်ဆက်လက်ဆောင်ရွက်တော်မူခြင်းနေသည်နယ်စပ်ဒေသတည်ငြိမ်အေဂျင်စီခြင်းနေသည်တရားဥပဒေစိုးမိုးရေးနှင့်မူရေးစေဝါတားဆီးနေနေဆိုင်ရာကိစ္စရပ်တွေပူးပေါင်းဆောင်ရွက်မှုတိုးမြှင့်သွားမယ့်ခြင်းနေဆွေးနွေးခဲ့တယ်လို့သိရပါတယ်။အလားတူတပ်မတော်နှစ်ရက်ကြာပူးပေါင်းဆောင်ရွက်ခြင်းဖြင့်နယ်စပ်ဒေသတည်ငြိမ်အေဂျင်စီဖွံ့ဖြိုးတိုးတက်ရေး
အကြမ်းဖက်မှုတိုက်ဖြည်ဆိုင်ရာတွေကိုအောင်မြင်စွာဆောင်ရွက်နိုင်မယ့်ကိစ္စတွေဆွေးနွေးကြတယ်လို့သိရပါတယ်တရားမဝင်ကုန်သွယ်မှုတိုက်ဖြည့်ရေးကိုလည်းနှစ်နိုင်ငံပူးပေါင်းဆောင်ရွက်သွားမယ့်အခြေအနေနဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။တန်တော်မျိုးနယ်တွေမှာအခြေအနေတွေပြန်လည်ပြီးတော့အေးဆေးလာတဲ့အတွက်စစ်ဘေးရှောင်တဲ့ဒေသခံတချို့မျိုးတွင်းပြန်ဝင်လာတယ်လို့သိရပါတယ်။ရခိုင်ပြည်နယ်တန်တော်မျိုးတွင်အခြေအနေတွေပြန်လည်ပြီးတော့အေးချမ်းလာတဲ့အကြောင်းတွေ့ရတဲ့အတွက်ကြောင့်စစ်ဘေးရှောင်တဲ့ဒေသခံတချို့မျိုးတွေပြန်လည်ဝင်ရောက်လာတယ်လို့သိရပါတယ်။တန်တော်မျိုးနေရှိတမိုင်းကွာရွှေချောင်းပြည်ရွာမှာနှစ်ဖက်ထိခိုက်တက်ခတ်မှုတွေရှိခဲ့ပါတယ်။နေအများပြတိုက်ပွဲတွေကြောင့်ပျက်စီးသွားပေမဲ့မြို့တွင်းရှိဒေသခံချို့ကတော့အဲ့ဒီနောက်ပိုင်းတင်းရှောင်မှုကနေပြန်လည်ဝင်ရောက်လာတာဖြစ်ပါတယ်။မြို့တွင်းတိုက်ပွဲတွေမဖြစ်ပါဘူး။ဒါကြောင့်ပြန်ဝင်လာတာပါ။တင်းရှောင်ကြလို့ပြောရင်တော့ကျွန်တော်တို့ကဘယ်ကိုရှောင်ကြရမှာလဲ။အေကတန်တွဲကိုမဝင်ဘူး။တောင်ကုတ်ဘက်တက်သွားမယ်လို့တတင်းရကြောင်ဒေသခံတို့ကပြောပါတယ်။လက်ရှိမြို့တွင်းမှာတက်တဲ့အေတို့ကဘသူမှနေရာယူထားခြင်းမရှိပါဘူး။ဒါပေမဲ့တပ်ဘက်ကတော့မြို့ပြနေရာတွေမှာတက်ဆွဲပြီးခံစစ်အသင့်ပြင်ဆင်ထားတယ်လို့သိရပါတယ်။တချို့ကလည်းအိမ်ဆွဲ၊ရာဆွဲနဲ့ပေါ့ဘဲမှမသွားနိုင်ဘူး။ပြောင်းနိုင်သူတွေကတော့ပြောင်းကြတယ်။ပြန်လာသူတွေကပြန်လာကြတယ်။မြို့ရင်းကတော့အေးဆေးပါပဲ။မြို့ပြမှာဖြစ်နေတာပါ။တက်ကတော့မြို့ပြမှာနေရာယူထားတယ်လို့ဒေသခံတို့ကပြောပါတယ်။အေးဟာငပလီကန်ကြီးမှာရှိတဲ့ခမရ966ခလာရ55တက်တွေကိုတိုက်ခိုက်နေပြီတိုက်ပွဲပြင်းထန်နေပါတယ်တက်ကလည်းလေကြောင်းကနေနေစင်ပြီးတော့အေကိုဘိုးကျက်တိုက်ခိုက်နေတယ်လို့သိရပါတယ်တချို့ကနေအိမ်တွေလည်းဖောက်ခွင်းခံရတာလည်းရှိတယ်လေလူမရှိတော့တောကြောင်တောကျန်တာပေါ့ပြန်လာလိုက်ဘုံကျရင်တော့ပြန်ပြေးလိုက်ပေါ့ပြောင်းစရာဆွေမျိုးသားချင်းမရှိလည်းနေရတာပေါ့ရှောင်းတာကတော့ကောင်းပါတယ်ကိုယ်တက်တော့ဘယ်ဟာမှအရေးမကြီးဘူးလို့ဒေသခံတို့ကပြောပါတယ်တန်တွဲစင်းမှာလည်းဈေးရောင်းဈေးဝယ်သူအနေငယ်ပြန်ရှိနေပြီဖြစ်ပြီးမြို့တွင်းမှာပုံမှန်တိုင်းသွားလာနေသူတွေရှိပါတယ်။တန်တွဲမြို့စစ်ဘေးရှောင်တွေဟာကျင်းတလီကွအေရာဝတီနဲ့ရန်ကုန်မြို့တွေကိုအများစုတင်းရှောင်ကြပါတယ်။တန်တွဲမြို့မှာမေ23ကစပြီးတော့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးလေကြောင်းလက်နက်ကြီးနှစ်ဖက်အပြန်အလှန်တိုက်ခိုက်မှုကြောင့်အရဲသားတရားဝင်ကျင့်လန်သေဆုံးတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။မြန်မာအာဏာပိုင်ထံလေရင်စီမရအောင်တားဆီးဖို့ကုလသမဂ္ဂရဲ့ဆိုင်ရာအမေရိကန်တန်မကြီးလင်နာတောမက်ခရင်ဖီကထပ်မံတောင်းဆိုပါတယ်။ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေအားလုံးနေလည်းမြန်မာအာဏာပိုင်ကိုလေရင်လောင်စာဆီလွှဲပြောင်းရောင်းချမှုကိုတားဆီးဖို့တောင်းဆိုချက်ကိုအမေရိကန်ပြည်ထောင်စုကအခိုင်အမာထောက်ခံကြောင်းကုလသမဂ္ဂဆိုင်ရာအမေရိကန်တန်မကြီးလင်နာတောမက်ခရင်ဖီကဇွန်28ကကြေညာချက်ထုတ်ပြန်ပါတယ်။မြန်မာနိုင်ငံလူ့အခွင့်အရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်နောက်ဆုံးထုတ်ပြန်ချက်ကိုရည်ညွှန်းပေးသူကပြောပါတယ်။ကုလထုတ်ကိုယ်စားလှယ်စီရင်ခံစာမှာမြန်မာအာဏာပိုင်တွေကိုဆက်လက်လက်နဲ့သုံးဆောင်ပစ္စည်းတွေဝယ်ယူရမှာပြန်ဝင်ကူညီနေတဲ့ဗန်တွေကိုထုတ်ဖော်ထားတာကိုလည်းကြိုဆိုကြောင်းပြောပါတယ်။မြန်မာပြည်သူတွေဟာလက်ရှိအခက်အခဲအကျက်အတဲများစွာကိုရင်ဆိုင်နေရတယ်ဆိုပါတယ်။မြန်မာနိုင်ငံမှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဆိုပါတယ်။လူသားချင်းစာနာထောင်ဆိုင်အကျက်တွေဟာတိုက်ပွဲတွေကြောင့်ပိုဆိုးလာခဲ့ပြီးလူသုံးသန်းနီးပါးအိုးအိမ်ဆုံးခွာထွက်ပြေးရသလိုအနည်းဆုံး3000ခန့်အိမ်ကြီးတန်းပြည်တွေထွက်ပြေးရတယ်ဆိုပါတယ်။မြန်မာပြည်ဒီအကျက်တွေဟာဒေသတွင်းတည်ငြိမ်မှုနဲ့လုံခြုံရေးကိုချင်းချောင်းနေတယ်လို့လင်နာတောမက်စ်ဂရင်ဖီကပြောပါတယ်။ဒါအပြင်ရခိုင်ပြည်နယ်ကစစ်ပေးရှောင်အရေးတိုင်းရင်းသားလူမျိုးစုအရေးတွေနဲ့ပတ်သက်ပြီးစိုးရိမ်တယ်လို့ပြောပါတယ်။အမေရိကန်ပြည်ထောင်စုအနေနဲ့အာဆီယံရဲ့ငြိမ်းချမ်းတဲ့နေရာနဲ့ဖြည့်ရှင်းဖို့ကြိုးပမ်းမှုကိုဆက်ထောက်ခံနေမှာဖြစ်သလိုကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့မြန်မာအကြက်တွေကိုကင်းရွယ်ဖြည့်ရှင်းဖို့တနိုင်သမျှနီလန်ပေါင်းစုံသုံးဖို့လိုအပ်ကြောင်းတမ်မကြီးကထပ်လောင်းပြောပါတယ်။ဒါ့အပြင်အခုလက်ရှိမြန်မာနိုင်ငံမှာဖြစ်နေတဲ့ပြည်ပကားတွေကလည်းအရက်သားတွေကိုကာကွယ်ဖို့နှစ်ဖက်စည်းရဲအများဆုံးရက်ဆိုင်ဖို့ဒါအပြင်အာဆီယံရဲ့ငြိမ်းချမ်းရေးဘုံသဘောဘုံသဘောတူညီချက်၅ရက်ကိုမြန်မာအာဏာပိုင်တွေကလိုက်နာအကောင်ထည့်ဖို့အတွက်အမေရိကန်အနေနဲ့အာဆီယံပါဝင်မဟာမိတ်နိုင်ငံတွေနဲ့ဒေသတွင်းမိတ်ဖက်နိုင်ငံတွေနဲ့ဆက်လက်ပူးပေါင်းဆောင်ရွက်မယ်လို့ကုလသမဂ္ဂရဲ့အမေရိကန်နိုင်ငံဆိုင်ရာတမ်မကြီးကပြောတော့ပါတယ်